ရှင်တစင် appetite food vlog နဲ့ပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့ကတော့တစင်မာလာအကင်လေးတွေစားပြမှာပဲဖြစ်ပါတယ်ဒီမာလာအကင်တွေကိုတစင်ကဒီမဲဆောက်မြို့မှာအရန်နာမည်ကြီးတဲ့ဆိုင်တွေဝယ်ခဲ့တာပေါ့နော်တစင်သွားတာလဲနည်းနည်းနောက်ကျတော့အကင်လေးတွေကတိုက်တော့မစုံတော့ဘူးအဲ့ဒီအတွက်တစင်ကရှိတာလေးနဲ့ပဲတစင်ကြိုက်ရရွေးခဲ့တာပေါ့နော်အဲ့ဒီဆိုင်မှာကတမျိုးကောင်းတာကြတော့လေ level အဆက် level လေးကိုလေ1ကနေ5ထိလောက်ထားတာပေါ့နော်အဲ့ဒါတစင်ကအဆက်စားချင်တဲ့အတွက် level 5ယူထားတာပဲဖြစ်ပါတယ်အဲ့ဒီ level 5လေးကိုတစင်ကစားမှာပေါ့နော်အေးလေးကတော့တစင်ခုလေးတင်ထည့်လိုက်တာပေါ့နော်အဲ့ဒါဆိုရင်စားစားလိုက်ကြရအောင်နော်အဲ့ဒါဆိုရင်ပဇွန်ကင်လေးအရင်စားစားမှာပေါ့နော်စားပါဦးရှင့်စားမယ်နော်ตัวเลเวล5ဆိုပေမဲ့ပုံစံကအဆက်စားနိုင်လို့လားမသိဘူးဟုတ်ပုံမှန်တယ်ပဲပေါ့เนาะအရင်မဆက်ဘူးကောင်းတော့တော်ကောင်းတယ်အဲ့ဒါကြောင့်လည်းနာမည်ကြီးတာဟဲ့กินหาเลยนี่ดอเลยอะไรก็ยงปริตีเลยป่ะเนาะလေကတော့ကြီးကြီးငားလေးပေါ့နော်ဆောက်ပါရှင့ကဲလာသူလေကလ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 ကYou know, mom. ဒါလေးကတော့ကနန်းပေါ့နော်ကနန်းလက်လေစကောင်းနေတာလေးရတယ်မျိုးဒါလေးကတော့ဝတ်တုံထက်တာလေးပါရှင့်อะไรอ่ะปะปาเลยเนี่ยดาเลียว่าอู่เลยป่ะเจ๊ว่าอู่เลยโอเคนะล่ะอะเปียมาจะจึ๊ดเลยเนาะป่ะเนาะอะเค้ามาจะนุอี้ๆเลยล่ะดาเลียก็โตฟู3เล่ดิบา
ก็บาดตรงนี้ก็ขอมาเต่าวะเนาะทุกสายมันอะเราหายอันนี้แล้วจะต่อยากเหรอเชื่อเดี๋ยวสายก็ต่อมันเนี้ยไล่สาวเหรอวะเนาะไหนแม่มาละอันนี้เลยอะแต่วิโรเซมาปีวะเนาะที่ดีไซน์เราประกอบโหต้องถ้าตายอีกนะถ้าหมูลีเนี่ยเลิกทาอะไรก่อนมาถ้าพี่สิ่งนี้ใจอ่ะจะหมูจะได้ยาอะไร
ူလေးကတော်တော်ပေါ့ရာချက်ကောင啊哭所以他先上路来工作吧微信你要得要得我哭才替他念念的书你都问我呢ဒါစင်းရဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးအထူးရဲ့ကျေးဇူးတင်ပါတယ်ရှင့်။နောက်ဗီဒီယိုတွေမှာလည်းတစင်ပါရစားပြမလဲဆိုတာကိုကြည့်ရှုအားပေးကြပါဦးနော်။ယခုလိုကိုဗစ်ကာလမှာကျန်းမာရေးကိုအထူးကူစိုက်ပြီးတော့အဆောင်မများစားပေးကြပါနော်။အားလုံးကိုချစ်တယ်တတ်တာ